ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြော်ဇော်လိုက်ပါတယ်ပြည်သူများရှင်စက်တင်ဘာ29ရက်နေ့မှာအော်တိုဘာ3ရက်တွင်ကြာသာပြည်သူသမီးတွေအတွက်ပြည်တွင်းပြည်ပခီးတွေထွက်ခွာရမယ်မထင်မှတ်ထားတဲ့နေရာတွေတော်ရရမယ်အကြောင်းကိုတင်ဆက်ပေးပါမယ်ဒီရက်ဒီမှာကြာသာပြည်သူသမီးတွေအနေနဲ့တင်မှတ်ထားတဲ့အရာတွေဖြစ်သွားတတ်ပါတယ်ဒီလိုရမျိုးမှာကြာသာပြည်သူသမီးတွေအနေနဲ့
ဒီတစ်ပတ်စက်တင်ဘာ29ရက်နေ့ပြီးတော့အောက်ခင်းပြဖြစ်ပါတယ်ဒီတစ်ပတ်စက်တင်ဘာ29ရက်နေ့ဒီဂျာရာဗီနေမူဖာသူများဂျာရာဗီသားနမီများအတွက်တပတ်တာယူတော်မင်္ဂလာဟောဆံကိုဟောကြားပြီးတော့မှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့ဂျာရာဗီနေမူဖာသူတွေဟာနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေများဆိုရင်ကျွန်တော်တို့နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေပုံမယ်နိုင်ငံခြားသွားဖို့ပဲဖြ
ก็ได้กิจการเลยส่วนอ๋อมีไม่ยัดดิเพี้ยดอ่ะเราดีเลยยังไม่รู้เลยมาจานาเรนี่ไม่พอตัวเรียนเนี่ยทุกๆจ้าจ้ากูกู้เวรเงินนั่นดิกูมีอยู่พลากู้เวรเงินนั่นดิสี่เดือนส่วนนั่นดิมาเลยเสียดิเพี้ยดอ่ะเรากู้นั่นดิมาแล้วมีนั่นดิกูนี่แล้วมีนั่นดิสามสิบแล้วมีส่วนเลยเสียดิเพี้ยดเลยเสียดิเพี้ยดอ่ะเราดีเลยยังไม่รู้เลยมาตัวเราไม่สี่เดือนส่วนเลยจันโอมีไหมแต่กูดีตัวเราจันโอแต่กูเลยจันโอเราเชิงการจันโอจันโอเทนเนม
ကိုပြောနေတာမျိုးအဲ့လိုမျိုးဆိုရခင်ရတဲ့ဟာလေးရှိနေတဲ့အတွက်သတိပြုဖို့လိုတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ကိုယ်ကြီးခဲ့တဲ့လူကိုယ်အထက်ရာရှိပဲဖြစ်ဖြစ်ကိုယ်ရဲ့လူကြီးပဲဖြစ်ဖြစ်ကိုယ်ရဲ့အသက်ကြီးတဲ့လူပဲဖြစ်ဖြစ်ကြီးခဲ့တဲ့လူရဲ့ကိုယ်ကိုကွန်ပျူတာလိမ့်မယ်ရက်တွေဖြစ်တယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ဖျော်လင့်မယ်နဲ့ကျွန်တော်
ကျွန်တော်တို့အကောင်းဘက်ကိုရောက်သွားမယ်ရက်တွေဖြစ်တယ်လို့နမိကောင်းဖတ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာအရေးကြီးတဲ့ကိစ္စတွေစတင်လောက်ကိုင်းဘုတ်ပဲဖြစ်ဖြစ်ပြောမှုပြုမှုပြောဆိုအဆုံးဖြတ်ဘုတ်ပဲဖြစ်ဖြစ်ရင်းနှီးမြှုပ်နှံမှုဖြစ်ဖြစ်ဆိုတော့ကျွန်တော်တို့လုံးတဲ့ရက်တွေဖြစ်တယ်လုံးရင်လည်းကျွန်တော်တို့အောင်မြင်အဆင်ပြေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက
ဒီကိစ္စတွေကိုကျွန်တော်တို့ကဘယ်လိုအမြင်နဲ့ပတ်သက်တဲ့ကိစ္စတွေမဟုတ်လို့ငန်းနဲ့ပတ်သက်တဲ့ကိစ္စတွေဖုန်းလိုပွဲပေးလိုပြောင်းလိုနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေပြည်ပေါ်ကပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲဝင်ပွဲစားပုံနဲ့လောကမှာကိစ္စမျိုးတွေဆိုရင်တော့ထူးထူးခြားခြားပို့ပြီးတော့အစဉ်ပြေအောင်မြင်တဲ့ကိစ္စတွေဖြစ်ပါတ
ဒီကိစ္စတွေကိုကျွန်တော်တို့ကအဖိုးနိုင်ငံပြည်စည်းနဲ့ပတ်သက်တဲ့ကိစ္စတွေ အဖိုးနိုင်ငံပြည်စည်းနဲ့ပတ်သက်တဲ့ကိစ္စတွေရှူရည်လေလဲနဲ့ပတ်သက်တဲ့ကိစ္စတွေရှီရင်းရေကန်ရေပန်းနဲ့ပတ်သက်တဲ့ကိစ္စတွေတဖေးဆိုင်တို့လက်ဖက်ဆိုးတို့လက်ဖက်ချောက်တို့နဲ့ပတ်သက်တဲ့ကိစ္စတွေအဖိုးထက်နဲ့ပတ်သက်တဲ့ကိစ္စတွေဒက်စီတို့ဒီဇယ်တို့ဒေါ်လာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးဆိုရင်တော့သတိထားပြီးလောက်ကန်ဆောင်ရဲ့တင်တဲ့ကိစ္စတွေဖြစ်ပါတယ်အဲ
ကျွန်တော်ထားတဲ့တလန်နဲ့တွေ့ထိရိုက်ခောက်ပြီးမယ်ဆိုရင်ချောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအများကြီးအောင်ထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်အိမ်အောင်ကြတဲ့ဓာတ်မျိုးဖြစ်တဲ့ရက်တွေဖြစ်ပြီးစစ်သူနှုတ်ကျွန်တော်လက်ထပ်ပေါင်းနေရတဲ့ရက်တွေလည်းဖြစ်ပါတယ်အဲ့တော့ဒီရက်တွေတွေမှာတော့ခဏနံပါတ်တွေရွေးချယ်မယ်လို့အသုံးပြုမယ်
ဒီကိစ္စတွေကိုကျွန်တော်တို့ကလည်းအဲ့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 ဒီကိစ္စတွေကိုကျွန်တော်တို့ကလည်းအဲ